နှုတ်ဆိုလိုက်အိတ်လိုက်သိပေါက်လိုက်နှုတ်ပြန်ဆိုလိုက်ခြေကြလိုက်နှုတ်ပြန်ဆိုလိုက်အိတ်လိုက်ဒါပဲလုပ်နေပါတော့နော်သူ့လောက်ကဟိုရက်ကနှုတ်တီးတာပေါ့နော်နှုတ်တီးပြီးတော့နှုတ်ဟာပြန်တတတတလေးတူရယ်နို့အန်လာဘောနို့အန်လာဒီနှာခေါင်းလေးကနေပြန်ထွက်လာတော့သူခဏအသက်ယူချက်တော့တော့ဘောနော်ဟာအဲ့ဒီချိန်ကတော့ကျွန်တော်ပဲတော်တော်နှံ့သွားတာအကုန်လုံးကျွန်တော်မိန်းမရောအဲ့ဒီ next မရောသုံးယောက်လုံးပြားထွက်သွားတာဘောနော်ဟာအဲ့တော်ဆိုးရင်ရတယ်ဟာတော်ကြောက်ရတယ်ဒါရင်တော့ညီမကြီးပြောတယ်ဘောနော်အိမ်ပြန်ရင်မောပြီးတယ်မောပြီးတယ်တကယ်ပြီးတယ်ဗျဒါကျွန်တော်တို့လှုပ်လှုပ်ပြန်သွားတဲ့ချိန်ကြလို့ရှင်မောပြေတယ်နောက်ပြီးတော့တောင်းတော့အပြင်ပိုင်းတော့တိတ်မသွားကြင်တော့ဟုတ်ရှူတင်ပြီးရနေအိမ်ပြန်ကျင်နေအလိုအလိုဟုတ်နေဖြစ်ပါတယ်နေဖြစ်ပါတယ်ဆိုပေမဲ့လည်းတော်တော်ဆယ်ရတော့ရန်ငယ်သေးရပါတော့ငါငယ်ကျွန်တော်ကဒီကောင်နဲ့အဖို့ရကျင်တာအချိန်ပြည့်လို့ပေါ့နော်အလိုအတူတူပေါ့ရှူတင်ပိုင်းသွားလဲဆိုခေါ်သွားအဲကျွန်တော်ကအလိုလုပ်ချင်တာဒါပေမဲ့တော်တော်ဒီကောင်ငယ်သေးတယ်ရုပ်တရက်ဘယ်လိုခေါ်မိသွားလဲဆိုတော့အာကျွန်တော်တို့ဒါဟောပါနောက်တာပါအတူနာမည်အတီတော့မဟုတ်ပါဘူးအတူအောင်မွေးကြရရပါတော့ဟိုကျွန်တော်မွေးနေမှာမွေးတယ်အဲ့ဒီမှာလည်းအင်တာဗျူးလာကြတယ်လေဒါပေမဲ့လာရမယ်ကျွန်တော်စီလာတာမဟုတ်ကျွန်တော်မွေးနေအကြောင်းလည်းဘယ်သူမှမမတော်ဘူးအဲ့တော့ဒီကောင်အကြောင်းပဲမေးသွားတာသူမမွေးခင်တည်းကတော့အင်တာဗျူးတွေစောင့်နေပါတော့ဟာအဲ့ဒီကောင်ဆရာကြီးပဲဆိုကျွန်တော်ကောင်ဆရာကြီးဆရာကြီးနဲ့နောက်ပြီးတော့ခေါ်လာလေးတော့ရှိတယ်ဟုတ်အတူတူတော့မရှိပါဘူးဟိုတနင်္လာကောင်းမှကျွန်တော်စူးစမ်းပါမယ်လို့ပြောချင်ပါတယ်